ပြာပင်ရဲ့ဒီမော်ဆူနဲ့ပြီဆူမျိုးနယ်တွေမှာမနေ့ဒီဇင်ဘာ30ရက်နေ့ကတိုက်ပွဲကြီးအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က300ဦးထ è မဲနေတီးဆုံးခဲ့တယ်လို့ကရင်ဒီမျိုးသားကော်ရိုက်တက် KNDF ကဒီကနေ့တင်ပြထုတ်ပြန်ပါတယ်ဒီမော်ဆူနဲ့ပြီဆူမျိုးနယ်အတွင်းမှာ300ထက်မဲနေတိုက်ပွဲတွေဖြစ်ပွားခဲ့ပြီးဒီမော်ဆူမျိုးနယ်ငွေထောင်စဲအနီးစစ်ကောင်စီတပ်ဖွဲ့ဝင်850ကျော်တပ်ဆွဲထားတဲ့ပြောင်ကြရတနာစီဆိုင်တဲ့မြို့မရဲစခန်းပြီဆူမျိုးနယ်အတွင်းက တီတော်တကူးနီးနဲ့လောထတော်တော်ရွာအနီးမှာကင်းဒီဘူးပေါင်းတက်တွေကစစ်ကောင်စီကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်ဒီမောစုံမြို့နယ်အတွင်းကတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်30တန်းဝန်းကျင်တေဆုံနိုင်ပြီးကင်းဒီဘူးပေါင်းတက်တွေဘက်ကစစ်အုပ်ထံရရှိထားတာကတအူးဟာတန်းရပြင်းထန်ကြောင်း KNDF တခုတိုင်ရေမှုတယောက်ကပြောပါတယ်ပြုစုမြို့နယ်အတွင်းကတိုက်ပွဲတွေမှာလည်းစစ်ကောင်စီဘက်က30ထက်မနည်းတေဆုံနိုင်တယ်လို့သူကဆက်ပြောပါတယ်ပြောရအမှမကြာခဏအမှပဲတတ်ဆဲပါနေလား အဲ့ထွက်တော့လေး၃လေးရက်လောက်ပဲအဲ့လိုပြန်လာတယ်အဲ့ဒီမျိုးပေါ့အာစိဆိုင်မှာကအမရသူရောစိဆိုင်ကအများလားသူတို့နေရမယ်အဲ့ဒါမဲ့အခုသူတို့ပြောက်ရတာတပါးလောက်ရှိပြီအဲ့ဒီအဲ့သူတို့ပြအခုမနေ့ကမနေ့ကပြောင်းဝင်လာတော့အဲ့အမှတက်ပွဲစားဖြစ်တာပဲတက်ပွဲတွေပြီးရဲ့နောက်မှာပြောင်းယတနာစိဆိုင်ကနေစိတ်ကောင်းစိတ်တက်ကပြန်လဲစုခါတော့ပြီးစိတ်ဓာတ်ဟာလေးရင်နေနေပါပုံကျက်တက်ခတ်ခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့သူတို့တော့အဆဆုံးတော့များလိုင်းမယ်တော့ကအစ်အတွက်ကို အဲအဲ့ဒီလေနဲ့ပုံချဲတဲ့အချိန်မှာတို့ကမရွေးဘဲလို့အချိန်ရသွားတော့အဲ့မှာတို့တို့အောင်းနေတာတို့တို့တို့ပြင်သွားပါတော့ဒီမော်ဆူမြုပ်နယ်အတွင်းမှာရှိတဲ့ပြပနှက်ကုကိုမနစ်မနဲ့ပိုင်း7နိုင်ခန့်ကစပီးကီနီပူပေါင်းတက်တွေကဒီပိုင်းနဲ့တက်ခိုက်ခဲ့တာဖြစ်တယ်လို့တက်ခိုက်ရေးမှာပါဝင်ခဲ့တဲ့အဖွဲ့ဝင်တယောက်ကပြောပါတယ်ဒီမော်ဆူမြမရေစကန်ကိုဒီမော်ဆူမြုပ်နယ် PDF, KDM, KGZAN, KANDIA အဖွဲ့တို့ကစတင်တက်ခိုက်တာနဲ့ဒီပိုင်းနဲ့ပြည်အောင်ရတနာစီစဉ်ကို KA, KNTF နဲ့ လုံပီးဒီယအဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်ညနေ3နာရီခွဲလောက်မှာတော့စစ်တပ်ကလေယာဉ်သုံးပိတိုက်ခိုက်ခဲ့တာကြောင့်ဒေသခံပြူပေါင်းအဖွဲ့တွေပြန်လည်ဆုတ်ခွာခဲ့ရပြီးရဲစခန်းကိုတော့မသိနိုင်ခဲ့ပါဘူးဒီကောင်စီကတည်ဆုံးခဲ့တဲ့ရုပ်လောင်းတွေကိုတရက်ကရင်တစည်းကိုအကွယ်ပြုတ်ပြီးလာရောက်ကြောက်ယူတွားတယ်လို့ကရေးဇက်ဖော်ဝင်တယောက်ကမြန်မာနှောင်းကိုစာနဲ့ပြကြပါတယ်မင်းကတိုက်ပွဲတွေဟာညနေ6နာရီအထိကြာမြင့်ခဲ့ပြီးစစ်တပ်ကလက်နက်ကြီးတွေလေယာဉ်တွေသုံးတဲ့အထိ တင်သင်ခဲ့တယ်လို့တပ်ပါကင်းဒီကကော်ကြီးဖွင့်တယ်စီကသိရပါဗယ်။တိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကမေးမြန်းနိုင်ချင်းမရှိသေးတယ်လို့လည်းဗန်တိကိုင်းမှုအခြေအနေကိုတော့မြန်မာနိုင်ငံအနေနဲ့တိကျအတိအမပြနိုင်သေးပါဘူး။ဒေသခံခုခံတော်လှန်ရေးဖွဲ့တွေအကောင်တဲ့ကြားပီနယ်အတွင်းမှာစစ်ကောင်စီကရက်စက်စွာနှိမ်နင်းမှုတွေတွင်းမြင်လှုပ်ဆောင်နေပြီးပြီးခဲ့တဲ့ခရစ်စမတ်နေ့မှာလည်းပလူโซမြွတ်နယ်မိုးဆူချေရွာနေမှာဒေသခံတွေခီးသွာ၃နဲ့၅အထက်မှနေကိုစစ်တကတ်တပ်ဖြတ်မိရှိုးခဲ့ပါရခင်ဗျာ။